ါခင်မင်္ဂလာပါရှင် VOA TV Magazine စီစဉ်ကကြိုဆိုပါတယ်ရှင် VOA မြန်မာ TV သတင်းတော်အပောင်းဝင် VOA အာရှရုပ်ပြင်သံကြားစီစဉ်တွေကို Asia 73ဂျူရီကနေပြီးတော့နေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းစီစဉ်တက်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်စီစဉ်တက်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်ဒါနဲ့ကိုသားညုံရေးဒီနေ့ TV Magazine စီစဉ်မှာဘယ်အကြောင်းအရာကိုတင်ဆက်ပေးမယ်ဆိုတာကိုအရင်ဆုံးမိတ်ဆက်ပေးကြရအောင်ပါရှင်ကောင်းပါပြီခင်ဗျာဒီသမရဦးသိန်းစင်ကနေပြီးတော့ဒီနိုင်ငံကျင်းသားအားလုံးကိုဒီနှစ်အကုန်ပိုင်းနောက်ဆုံးထားပြီးတော့ပြန်လွှတ်ပေးပါမယ်ဆိုပြီးတော့ဂရီပူပြောဆိုလိုက်ပါတယ် Thousands of prisoners have been freed. A special committee comprised in part of former prisoners is working. ဒီနိုင်ငံချစ်ကြည်ခီးစင်မှာလည်းသမရဦးသိန်းစင်ကနှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးပညာရေးနဲ့တခြားကဏ္ဍတွေမှာအကူအညီပေးရင်းနဲ့ယင်းနှိမ့်နှောင်မှုဆိုင်ရာကိစ္စရပ်တွေကိုပြည်သက်ခေါင်းဆောင်တွေနဲ့ဆွေးနွေးခဲ့ပါတယ်မြန်မာနိုင်ငံမှာအထက်မှလိုအပ်ပြီးခိုင်းစင်မှုပပောက်အောင်လှုပ်ဆောင်ရေးမလွယ်ကူပေမဲ့2015ခုနှစ်ကျရင်တော့ဖြစ်နိုင်ခြေရှိတယ်ဆိုပြီးတော့ ILO ဆက်ဆံရေးအရာရှိကပြောဆိုပါရတယ်။နောက်ပနားမားနိုင်ငံကဖမ်းထားတဲ့မြောက်ကိုရီးယားတင်မောကိုပြန်လွှတ်ပေးဖို့မြောက်ကိုရီးယားနိုင်ငံကတောင်းဆိုလိုက်ပါရတယ်။ဒီသတင်းတွေနဲ့အတူပဲတပတ်တွင်းထူးခြားတဲ့မြန်မာနဲ့နိုင်ငံတကာသတင်းကောက်နှုတ်ချက်တွေကိုတင်ဆက်ပေးဖို့စီစဉ်ထားပါရခင်ဗျာ။ဂျပန်အစိုးရကရမုံငွေထောက်ပံ့နေတဲ့ JICA ဂျပန်ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီဟာမြန်မာနိုင်ငံကိုအကူအညီပေးရေးလုပ်ငန်းတွေလှုပ်ဆောင်လာတာနှစ်တွေနဲ့ချီကျခဲ့ပါပြီ။ We have a very long history.between Myanmar and Japan after World War II. မြို့ပြဖွံ့ဖြိုးတိုးတက်ရေးကစားအစိုးရဝန်ထမ်းတွေစွန့်ရည်မြင့်တင်ရေးအဆုံး JICA အဖွဲ့ကအကူအညီပေးနေတာပါ။လောလောဆယ်အကူအညီပေးနေတဲ့စီမံကိန်းတွေဘယ်အတိုင်းတာထီခီးပေါင်နေပါပြီလဲ။ပြုပြင်ပြောင်းလဲရေးအပေါ်မှာရော JICA ရဲ့အမြင်ဘယ်လိုရှိသလဲစတာတွေနဲ့ပတ်သက်ပြီးတော့ JICA ဌာနကိုယ်စားလှယ်နဲ့ VOA တွဲဆုံမင်းမြန်ကအပြည့်စုံကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဒင်းပတ်စင်တိုင်းတက်ဆက်ပြီးနေတဲ့တတက်အောင်ဒင်းလွှာမှာတော့နုပညာလောကနဲ့ဒီကဘာတဝမ်းကထင်ရှားကြော်ကြားသူတွေရဲ့ဒင်းတူထော်တာတွေကိုရှုစားရမှာဖြစ်ပါတယ်ခင်ဗျာကဲကိုတာညုံရေအခုပထမဆုံးတော့ပြီးခဲ့တဲ့တပတ်အတွင်းမြန်မာနဲ့ကမ္ဘာတဝန်းကထူးခြားတဲ့သတင်းတွေကိုအရင်ဆုံးပြောပြကြရအောင်လားရှင်။ကောင်းပါပြီခင်ဗျာ။ဒီသမရဦးသိန်းစင်ကနေပြီးတော့နိုင်ငံကျင်းသားအားလုံးကိုဒီနှစ်အကုန်ပိုင်းမှာနောက်ဆုံးထားပြီးတော့ပြန်လွှတ်ပေးပါမယ်ဆိုပြီးတော့ grip you ပြောဆိုလိုက်ပါတယ်။နောက်မြန်မာနိုင်ငံမှာအထက်မှအလုံးခိုင်းစင်မှုပပောက်အောင်လှုပ်ဆောင်ရေးဟာမလွယ်ကူပေမဲ့လို့2015ခုနှစ်ကျရင်တော့ဖြစ်နိုင်ခြေရှိတယ်ဆိုပြီးတော့နိုင်ငံတကာလူ့သမားအဖွဲ့ချုပ် ILO ရဲ့ဆက်ဆံရေးအရာရှိကပြောလိုက်ပါတယ်။နောက်ဒီပနားမားနိုင်ငံကဖမ်းထားတဲ့မြောက်ကိုရီးယားတင်မောကိုပြန်လွှတ်ပေးဖို့မြောက်ကိုရီးယားနိုင်ငံကတိုက်တွန်းပါတယ်။နောက်တက95နှစ်ပြည့်သွားပြီဖြစ်တဲ့တောင်အာဖရိကသမ္မတဟောင်းနယ်ဆင်မန်ဒဲလာရဲ့ကျမ်းမာရေးချင်းဒီဟာတစားတဲ့တစပို့ပြီးတော့ကောင်းမွန်လာနေပြီလို့တောင်အာဖရိကဆိုရကပြောပါရယ်ဒီသတင်းတွေပါဝင်တပတ်တွင်းထူးခြားတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုမခင်ဖြူတွေကတင်ဆက်ထားပါရယ်ခင်ဗျာပြည်သူနိုင်ငံမှာနှစ်ရက်ကြာချစ်ချည်ရေးခရီးရောက်ရှိခဲ့တဲ့သမ္မတဦးသိန်းစိန်ဟာနှစ်နိုင်ငံပူးပေါင်းဆောင်ရွက်ရေးကိစ္စပညာရေးနဲ့တခြားကဏ္ဍတွေမှာအကူအညီပေးမယ့်ကိစ္စနဲ့ယင်းနှိမ့်နှံမှုဆိုင်ရာကိစ္စရပ်တွေကိုပြည်သက်ခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးခဲ့ပါရယ်သမရဦးသိန်းစိန်နဲ့ပြည်သူ့သမ္မတ Francoise Hollande တို့ဗိုလ်ထုနေ့ကတွေ့ဆုံစဉ်မှာအဲ့ဒါလိုဆွေးနွေးခဲ့ကြတာဖြစ်တယ်လို့သမရပြောခွင့်ရပုဂ္ဂိုလ်ဦးရထွတ်က VOA ကိုပြောပါတယ်။ဒီခီးစဉ်တွင်ပြည်သူ့နိုင်ငံကစီးပွားရေးကုမ္ပဏီကြီး40ကျော်ကကိုယ်စားလှယ်တွေနဲ့သမရဦးသိန်းစိန်တွေ့ဆုံခဲ့ပါတယ်။ဗီဒီခီးစဉ်တွင်မှာမြန်မာနိုင်ငံဖွံ့ဖြိုးရေးအစီအစဉ်တွေအတွက်ပေါင်စတာလင်တန်း30ကူညီပေးမှာဖြစ်တဲ့အကြောင်းထုတ်ဖော်ပြောဆိုခဲ့တာမျိုးရှိပေမဲ့ပြည်သူ့ခီးစဉ်မှာတော့အကူအညီပေးရေးငွေကြေးပမာဏထုတ်ဖော်ပြောဆိုခြင်းမရှိပါဘူး။သမရဦးသိန်းစိန်ကနိုင်ငံရေးအကျဉ်းသားတွေအားလုံးဒီနှစ်ကုန်နောက်ဆုံးထားပြီးပြန်လွတ်ပေးမယ်လို့လန်ဒန်မှာတနင်္လာနေ့ကကတိပေးလိုက်ပေမဲ့သူ့ရဲ့၅ရက်ကြာဒီခီးစဉ်အတွင်းလူခွေရေးချိုးဖောက်မှုတွေရပ်တန့်ဖို့အပြစ်ခတ်ရက်စဲဖို့နဲ့နိုင်ငံရေးအကျဉ်းသားတွေလွတ်ပေးဖို့အတွက်မြန်မာအရေးတက်ကြွလှုပ်ရှားသူတွေနဲ့လူခွေရေးအဖွဲ့တွေကကန့်ကွက်ဆန္ဒပြခဲ့ကြပါရဲ့ရှင်မြန်မာနိုင်ငံမှာအထမလို့အားခိုင်းစေမှုပုံတရံအမျိုးမျိုးပပအောင်လှုပ်ဆောင်ရေးဟာမလွယ်ကူပေမဲ့2015ခုနှစ်ကျရင်တော့ဖြစ်နိုင်ခြေရှိတယ်လို့နိုင်ငံတကာလူ့သမားအဖွဲ့ချုပ် ILO ရဲ့ဆက်ဆံရေးအရာရှိကပြောလိုက်ပါတယ်။ပြီးခဲ့တဲ့ဇွန်လကကျင်းပခဲ့တဲ့နိုင်ငံတကာလူ့သမားရေးရာညီလာခံ ILC ရဲ့ရလဒ်တွေ ILO နဲ့အစိုးရအဖွဲ့အကြားနောက်မိတ်ဖက်လူအဖွဲ့အစည်းတွေအကြားဆက်ဆံရေးအခြေအနေတွေမြန်မာနိုင်ငံရဲ့စီးပွားရေးနဲ့လူမှုရေးဖွံ့ဖြိုးတိုးတက်မှုကိုကူညီပံ့ပိုးတဲ့အနေနဲ့ ILO ကလက်ရှိမှာဆောင်ရွက်နေတာတွေနဲ့အစီအစဉ်တွေကိုအယလူဆက်ဆံရေးအရာရှိစတီးဖ်မာရှယ်ကရှင်းလင်းပြောဆိုခဲ့ပါတယ်မြန်မာနိုင်ငံပေါ်ချမှတ်ထားတဲ့ကန့်သက်ချက်အားလုံးကိုရုပ်သိမ်းဖို့ ILC ညီလာခံကဆုံးဖြတ်ခဲ့တယ်လို့မြန်မာနိုင်ငံမှာတိုးတက်မှုတွေရှိနေတာကိုအသိအမှတ်ပြုပြီးအထမလှုပ်အားခိုင်းစေမှုပပျောက်ရေးအတွက်ရပုံငွေ၆ပတ်မှု ILC အဖွဲ့ဝင်နိုင်ငံတွေကိုညီလာခံကနှိုးဆော်ခဲ့ပါတယ်မြန်မာသိသိရဲ့ကိစ္စတွေဟာအတရားထမအလုပ်ခိုင်းစေမှုနဲ့ဆက်ဆက်နေတယ်ဆိုတာကိုသိသူနဲလာပြီးတော့အဲ့ဒီအထွတ်တရားမျှတမှုရှိတဲ့ပုံသဏ္ဍာန်တစ်ခုပေါ်လာအောင်
ILO အနေနဲ့အစိုးရနဲ့ဆွေးနွေးနေရလို့ဆိုပါတယ်။ဒါပြင်အထူးစီးပွားရေးဆောင်တွေနဲ့စီမံကိန်းကြီးတွေဟာအဲ့ဒီဒေသပတ်ဝန်းကျင်မှာနေထိုင်ကြသူတွေအတွက်အကျိုးကျေးဇူးရှိရေးနောက်အလုပ်သမားဥပဒေသက်နိုင်ငံတကာအဆင့်မြင့်တွေကိုလည်းစတီဗ်မာရှယ်ကထောက်ပြခဲ့ပါတယ်ရှင်။ Panama nanga ga phan si tha de myaw korea alan tin tin maw go pyan lut pe bo myaw korea ga tai twan lai par de cuba nanga bat ga a pyan panama yi pai net che ma phan mi ga de myaw korea tin maw ha a yaung we sa chauk ba tabaw tu ni che a ya cuba lat nat a haung ni go pyan le pyin sin mu tet saung la da phit de lo myaw korea nanga cha yi wit ji thana ga chin nya che thut pyan tha par de myaw korea alan tin tin maw chung chung gan ne tin maw da ri go chet chin pyan lut pe bo le taung so lai par de တင်မော့ပေါ်မှာပါလာတဲ့လက်လက်တွေကိုမကျင်ညာခဲ့တဲ့အတွက်တင်မော့ဝန်ထမ်းတွေကိုအရေးယူထားတယ်လို့ပနာမာတာဝန်ရှိသူတွေကပြောဆိုပါတယ်။သူတို့အနေနဲ့နှုတ်ဆက်နေနိုင်တဲ့အခွင့်အရေးရှိတယ်လို့တာဝန်ရှိသူတွေကဆိုပါတယ်။ကုလသမဂ္ဂရဲ့တာမီချက်ကိုမြောက်ကိုရီးယားကချိုးဖောက်ပြီးလက်လက်အယောင်းဝယ်လုပ်တယ်ဆိုတဲ့ဆွတ်ဆွဲချက်တွေကြောင့်ဖမ်းဆီးမိတဲ့တင်မော့အရေးစုံစမ်းစစ်ဆေးဖို့
ောဆိုပါတယ်ရှင်အစ်ကျန်ကမ္ဘာစစ်တပ်ကအစ္စလာမ်ဝါဒီသမ္မတမိုဟာမက်မော်စီကိုဖျောက်ချခဲ့ပြီးတဲ့နောက်ပိုင်းပထမဦးဆုံးအဖြစ်ဇာဗီယာဆွေရခေါင်းဆောင်တွေရဲ့ရှေ့မောက်မှာဝန်ကြီးအဖွဲ့အင်္ဂါနေ့ကတန်လျှောက်ကြေဆွခဲ့ပါတယ်။လူဒီတပ်ဖွဲ့ဝင်နဲ့မစ္စတာမော်စီကိုထောက်ခံသူတွေအကြားတိုက်ခိုက်မှုတွေဖြစ်ပွားလို့လူခဏဦးသေဆုံးပြီးလူ160ကျော်ဒဏ်ရာရသွားပြီးတဲ့နောက်တနေ့မှာအခုလိုကြမ်းကြိတ်လိုက်တာဖြစ်ပါတယ်။အခုဆွေရတက်မှာလွတ်လပ်တဲ့အထွေးခေါ်ရှိသူတက်သည့်ပညာရှင်တွေအများစုပါဝင်ပြီးဇာဗီယာဝန်ကြီးချုပ်ဟာဆမ်အဘီဘလာဝီကဦးဆောင်တာပါဇာဗီယာဝန်ကြီးအဖွဲ့ထဲမှာအရင်အစိုးရအဖွဲ့ဝင်ဟောင်းခုနှစ်ဦးပါဝင်ပြီးတော့မော်စီကိုဖျောက်ချခဲ့တဲ့စစ်တဲအကြီးအကဲအဗ်ဒယ်ဖာတာအယ်စစ်စီကိုလည်းကာကွယ်ရေးဝန်ကြီးနဲ့ဒုဝန်ကြီးချုပ်အဖြစ်ခန့်အပ်ထားပါတယ်ကျန်းမာရေးပြန်ကြားရေးနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးတွေနေရာမှာတော့အမျိုးသမီးတွေကိုခန့်အပ်ခဲ့ပါတယ်ဒီဝန်ကြီးအဖွဲ့အသစ်ထဲမှာအစ္စလာမစ်ပါတီတွေကတယောက်မှမပါဝင်ပါဘူးမွတ်စလင်ကြီးကိုရောများအဖွဲ့ရဲ့အဖွဲ့ဝင်တွေကိုဝင်ကြီးအဖွဲ့မှာခန့်အပ်ဖို့ကမ်းလှမ်းခဲ့တယ်လို့ဂျာပြတ်သမ္မတရဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ဒါပေမဲ့မွတ်စလင်ကြီးကိုရောများအဖွဲ့ရဲ့ထိတ်တန့်အရာရှိတူကတော့အဲ့ဒီလိုကမ်းလှမ်းတာမျိုးမရှိဘူးလို့ညင်းဆိုပြီးဂျာပြတ်ဆူရဟာတရားမဝင်ဘူးဆိုပြီးပယ်ချခဲ့ပါတယ်ရှင်။ကတာရီနီကအသက်65နှစ်ပြည့်သွားပြီဖြစ်တဲ့တောင်အာဖရိကသမ္မတဟောင်းနယ်ဆင်မန်ဒဲလာရဲ့ကျန်းမာရေးအခြေအနေဟာတစတဲ့တစပိုကောင်းမွန်လာနေပြီလို့တောင်အာဖရိကအစိုးရကပြောပါရယ်။မစ္စတာမန်ဒဲလာရဲ့မွေးနေ့အခါသမယမှာတောင်အာဖရိကသမ္မတဂျက်ကော့ဘ်ဇူမာကမွေးနေ့ဆုမွန်ကောင်းတောင်းရင်းမစ္စတာမန်ဒဲလာကိုနိုင်ငံတကာကကြီးညိုလေးစားရတဲ့ခေါင်းဆောင်တစ်ယောက်အဖြစ်အသိမှတ်ပြုခံရတဲ့အတွက်တောင်အာဖရိကနိုင်ငံကဂုဏ်ယူတဲ့အကြောင်းလဲကြေညာချက်မှာဖော်ပြထားပါရယ်။မစ္စတာမန်ဒဲလာဟာအဆုတ်ယောဂါဝေဒနာခံစားနေရတဲ့အတွက်ဆေးရုံမှာဆေးကုသမှုခံယူနေရတာတလားကျော်ခဲ့ပါပြီ။သူ့ရဲ့ကျန်းမာရေးအခြေအနေဟာပုံမှန်အခြေအနေရှိတယ်ဆိုပေမဲ့စိုးရိမ်ရသေးတယ်လို့တာဝန်ရှိသူတွေကပြောကြပါတယ်။တောင်အာဖရိကပြည်သူတွေကမစ္စတာမန်ဒဲလာရဲ့မွေးနေ့မှာပျော်ပွဲရှင်ပွဲတွေကျင်းပခဲ့ကြပါတယ်ရှင်။ဂျပန်ဆိုရကရမုံငွေထောက်ပံ့နေတဲ့ဒီဂျပန်ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးအေဂျင်စီ JICA ဟာမြန်မာနိုင်ငံကိုအကူအညီပေးရေးလုပ်ငန်းတွေလှုပ်ဆောင်လာတာနှစ်ပေါင်းများစွာကြာခဲ့ပါပြီ။အခုချိန်မှာတော့မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးဆိုင်ရာလုပ်ငန်းတွေကိုပို့ပြီးတော့အချိန်မြင့်လှုပ်ဆောင်လာနေပါတယ်။မြို့ပြဖွံ့ဖြိုးတိုးတက်ရေးကနေအစိုးရဝန်ထမ်းတွေရဲ့စွမ်းရည်မြင့်တင်ရေးဆိုင်ရာတွေအထိ JICA အဖွဲ့ကအကူအညီပေးနေတာပါ။မြန်မာနိုင်ငံဟာ10စုနှစ်တခုကျော်အတွင်းမှာပဲဒေသရင်းနိုင်ငံတချို့ရဲ့ဖွံ့ဖြိုးတိုးတက်မှုနှုန်းကိုအမိလိုက်နိုင်တယ်လို့မြန်မာနိုင်ငံအခြေစိုက် JICA အဖွဲ့အကြီးအကဲကိုယ်တိုင်ကမကြသေးခင်ကပဲရေးသားထားပါသေးတယ်။ဒါကြောင့်လဲအဲ့ဒီအမြင်နဲ့ပတ်သက်တာအပါအဝင်မြန်မာနိုင်ငံမှာ JICA အဖွဲ့လှုပ်ဆောင်နေတာတွေမြန်မာပြည်ပြင်ပြောင်းလဲရေးပေါ်သုံးသက်ချက်တွေကိုသိအောင်လို့ JICA အဖွဲ့ရဲ့မြန်မာနိုင်ငံဆိုင်ရာဌာနကိုယ်စားလှယ် Mr. Masahiko Tanaka ကိုကိုကျော်ကျော်သိန်းကရန်ကုန်မြို့မှာ JICA အဖွဲ့ချုပ်ရုံးမှာတွေ့ဆုံမေးမြန်းထားပါတယ်ရှင်။ Thank you very much forgiving me the chance. Let me start right away with my very first question. You said in one of your articles like a month ago in Myanmar Times that within 10 years ဆယ်နှစ်အတွင်းမှာမြန်မာနိုင်ငံရဲ့ပြည်တွင်းထုတ်ကုန်တန်ဖိုး GDP ဟာဗီယက်နမ်နဲ့အတူတူဖြစ်ပြီးတော့ထိုင်းနိုင်ငံရဲ့ GDP နီးပါးအထိရောက်သွားလိမ့်မယ်လို့စောင်းမတ်တပုတ်ထဲမှာ Mr. Tanaka ရေးခဲ့ပူပါတယ်။ဘယ်လိုအကြောင်းအချက်တွေပေါ်မှာအခြေခံပြီးတော့အဲ့ဒီလိုပြောတယ်ဆိုတာကိုကျွန်တော်သိပါရစေ။
I think Myanmar has, I call the latecomers advantages. Comparing to Thailand, ညီမ နိုင်ငံ ဟာ ကျွန်တော် အခေါ် အားဖြင့် နောက်ကျသူတွေရဲ့ အားသာချက် ရှိတယ် လို့ ကျွန်တော် ထင်ပါတယ် ဗီယက်နမ် တို့ ထိုင်း နိုင်ငံ တို့ ਨੇ နှိုင်းယှဉ်မယ် ဆိုရင် တိုးတက်တဲ့ IT နည်းပညာ ကို အသုံးပြုနိုင်တဲ့ အိန္ဒိယချင်း နိုင်ငံ တွေရဲ့ သင်္ကန်းစာတွေ ကို လေ့လာသင်ယူနိုင်တဲ့ အားသာချက် ရှိပါတယ် ဒါကြောင့် ဗီယက်နမ် တို့ ထိုင်း တို့ ကို အမိလိုက်နိုင်မဲ့ တကယ် အလားအလာ ညီမ နိုင်ငံ မှာ ရှိနေပါတယ် လက်ရှိ ညီမ နိုင်ငံရဲ့ နှစ်စဉ် GDP က American dollar 834 dollar ရှိပါတယ် ဗီယက်နမ် က dollar 1300 ရှိပါတယ် ဒါပေမဲ့ မတူတာက မြန်မာ နိုင်ငံရဲ့ ပြီးခဲ့တဲ့နှစ်က GDP တိုးနှုန်းဟာ 100 ခန့်နှုန်းနီးပါး ရှိပြီးတော့ ဗီယက်နမ်က 900 ခန့်နှုန်းပဲ ရှိပါတယ် ဒါကြောင့် မြန်မာ နိုင်ငံရဲ့ GDP ဟာ 15 နှစ် အတွင်း ဗီယက်နမ်ရဲ့ GDP ကို မှီသွားမယ်လို့ ကျွန်တော် ထင်တာပါ That's of the Myanmar per capita will reach that of the Vietnam so I think so you can see that Myanmar's growth rate right now is faster than what ဆိုတော့မြန်မာနိုင်ငံရဲ့လက်ရှိ GDP တိုးနှုန်းဟာဗီယက်နမ်နဲ့ထိုင်းနိုင်ငံတို့ရခဲ့တာထက်ပိုမြန်တယ်လို့မြင်တာပေါ့เนาะအဲ့ဒါဆိုရင်အဲ့ဒီလောက်မြင့်တဲ့ GDP တိုးနှုန်းကိုရဖို့ရမှာနိုင်ငံတကာဖွံ့ဖြိုးတိုးတက်ရေးဆိုင်ရာအကူအညီတွေဟာမြန်မာနိုင်ငံအတွက်ဘယ်လောက်အရေးကြီးပြီးဘယ်လောက်အထိကြီးမားတယ်မှာလဲ I think there are two bottlenecks for Myanmar economic development first bottleneck is lack of infrastructures မြန်မာနိုင်ငံစီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်အဟံတားနှစ်ခုရှိနေတယ်လို့ကျွန်တော်ထင်ပါတယ်ပထမတစ်ခုကတော့အခြေခံအဆောက်အုံပိုင်းအားနေတာပါလျှက်စစ်မီရေးစတဲ့အခြေခံအဆောက်အုံတွေအားနေတာပါနောက်အဟံတားတစ်ခုကအပြော့တဲ့အခြေခံအဆောက်အုံတွေအားနေတာပါဆိုလိုတာကကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံမှုအပိုင်းမှာအတားအဆီးအများပြားရှိနေတာအထူးသဖြင့်ပြည်ပရင်းနှီးမြှုပ်နှံသူတွေအတွက်အကန့်အသတ်တွေအများကြီးရှိနေပါတယ်ပြီးတော့စီမင်းစည်းကမ်းပိုင်းတွေမှာလည်းအားနေနေပါတယ်ဒါပြင်ဘာနာငွေကြေးကဏ္ဍမှာလည်းအတားအဆီးတွေအများကြီးပါ။ဒါကြောင့်ဒီအမာတယ်နဲ့အပြော့တယ်အခြေခံအဆောက်အုံတွေအားနေတာဟာအနာဂတ်မြန်မာနိုင်ငံအတွက်စိန်ခေါ်မှုတွေပါပဲ။ဒါပေမဲ့လည်း JICA ကမ္ဘာ့ဘဏ်နဲ့အာရှဖွံ့ဖြိုးတိုးတက်ရေးဘဏ် ADB တို့အပါအဝင်နိုင်ငံတကာအသိုက်အဝန်းကအခြေခံအဆောက်အုံအတွက်ကူညီထောက်ပံ့နိုင်ပါတယ်။နောက်ထပ်ကျွန်တော်တို့စူးစမ်းလှုပ်ဆောင်နေတာကတော့မြန်မာအစိုးရရဲ့စွမ်းဆောင်ရည်တိုးတက်လာစေဖို့ပါ။အခြေခံအဆောက်အုံနဲ့စွမ်းဆောင်ရည်မြင့်တင်ရေးအပိုင်းတွေမှာကျွန်တော်တို့အများကြီးလုပ်နိုင်ပါတယ် to is to improve capacity building of the Myanmar government so infrastructure and capacity building how we can do a lot for Myanmar how much big surge တိတ်မကြခင်အနာဂတ်မှာပေါ့လေဂျပန်နိုင်ငံအပါအဝင်နိုင်ငံတကာရဲ့မြန်မာနိုင်ငံအတွက်ဖွံ့ဖြိုးတိုးတက်ရေးအကူအညီတွေဘယ်လောက်များများဝင်လာမယ်လို့ကျွန်တော်တို့မျှော်လင့်နိုင်ပါတယ် Almost 3 weeks ago our prime minister Shinzo Abe visited Myanmar ကျွန်တော်တို့ရဲ့ဝန်ကြီးချုပ် Shinzo Abe မြန်မာနိုင်ငံစီရောက်လာခဲ့တဲ့အချိန်တုန်းကမြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးအတွက်ကျွန်တော်တို့ခိုင်မာတဲ့တန်ဓေဌာန်ကိုအလေးအနက်ပြခဲ့ကြပါတယ်ဒီနှစ်တစ်နှစ်ထက်အတွက်ကိုပဲ American dollar တန်ပေါင်း910ကူညီမယ်လို့သူကပြောခဲ့ပါတယ်ဒေါ်လာတန်900ကချင်းငွေဖြစ်ပြီးတော့နောက်ထပ်တန်း410ကကူညီထောက်ပံ့ငွေပါဒါကြောင့်မြန်မာနိုင်ငံရဲ့အခုပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်ကိုဂျပန်နိုင်ငံကတကယ့်ကိုအထောက်အပံ့ပြုကြပါတယ်ကမ္ဘာ့ဘဏ် ADB နဲ့အမေရိကန်ပြည်ထောင်စုအပါအဝင်တခြားနိုင်ငံတကာအသိုက်အဝန်းကလည်းမြန်မာနိုင်ငံကိုစပြီးကူညီနေပြီလို့အားလုံးကပြောကြပါတယ်ဒါကြောင့်နိုင်ငံတကာအသိုက်အဝန်းဟာမြန်မာနိုင်ငံရဲ့အနာဂတ်အတွက်အမတန်အရေးပါတဲ့အစုအဖွဲ့တစ်ခုဖြစ်ပါတယ် starting to support Myanmar so international society isone of the very important stakeholder for future Myanmar. I know that Japan has been very generous. Japan နိုင်ငံကမြန်မာနိုင်ငံကိုသိတ်ကိုထက်ထက်တန်တန်ကူညီတယ်ဆိုတာကျွန်တော်သိထားပါတယ်။မြန်မာနိုင်ငံအတွက်ဂျပန်အစိုးရနဲ့ဂျပန်လူထုရဲ့အကူအညီပေးမှုတမိုင်းကြောင်းကရှေ့လျားပါတယ်။ဘာကြောင့်အခုအချိန်မှာအရင်ကထက်ပိုပြီးတော့ထက်ထက်တန်တန်နဲ့အကူအညီပေးလာတာပါလဲ? Interesting question, difficult questions for us, but as you said, we have a very long history.ဒါကအင်မတန်စိတ်ဝင်စားဖို့ကောင်းပြီးကျွန်တော်တို့အတွက်ခက်ခဲတဲ့မေးခွန်းတစ်ခုပါပြောခဲ့တဲ့အတိုင်းပါပဲမြန်မာနဲ့ဂျပန်အကြားဒုတိယကွာဆစ်ဖြစ်ပြီးတဲ့နောက်တိတ်ကိုရှေ့ကျလာတဲ့တမိုင်းကြောင်းရှိခဲ့ပါတယ်
ကျွန်တော်တို့ရဲ့ပူပေါင်းဆောင်ရွက်ရေးကိုထောင်ကူ90ပြည့်နှစ်နောက်ပိုင်းတွေကလည်းကျွန်တော်တို့အထောက်အပံ့ပြုခဲ့ပါတယ်ထောင်ကူ80ခုနှစ်နောက်ပိုင်းခက်ခဲတဲ့အချိန်ကာလမှာကျွန်တော်တို့ဘယ်ဒုံကမှဒီတိုင်းပြည်ကနေထွက်မသွားခဲ့ပါဘူးအစိုးရနဲ့တိုက်ရိုက်ကျွန်တော်တို့လုပ်ကင်ခဲ့ပါတယ်မြန်မာလူတို့ရောဂျပန်လူတို့ပါအကျိုးရှိစေတဲ့ဆက်ဆံရေးမျိုးကျွန်တော်တို့ဖြစ်စေချင်ပါတ
willingness to support this process. ဒီမနက်ကရေဖွံ့ဖြိုးတိုးတက်ရေးစီမံကိန်းအများပြားမှာဂျိုက်ကာကကူညီဆောင်ရွက်ပေးနေတယ်ဆိုတာကျွန်တော်သိထားပါတယ်။ပြီးကျင်တာကဘယ်လိုအဓိကစီမံကိန်းကြီးတွေမှာဂျိုက်ကာအနေနဲ့ကြီးမားတဲ့အခန်းကဏ္ဍကနေပါဝင်နေတယ်ဆိုတာပါ. Almost every sector we are supporting to the Myanmar, but we have three important ပြည်ပနိုင်ငံရဲ့ကဏ္ဍနီးပိုင်းမှာကျွန်တော်တို့အခုအညီပေးနေပါတယ်။ဒါပေမဲ့အရေးကြီးတဲ့ဦးစားပေးကဏ္ဍ၃ခုကျွန်တော်တို့မှာရှိပါတယ်။ပထမတစ်ခုကမြန်မာလူထုရဲ့အသက်မွေးဝမ်းကြောင်းအခြေအနေတိုးတက်လာစေဖို့ပါ။ကျွန်မရဲ့ကဏ္ဍစိုက်ပျိုးရေးကဏ္ဍစသည့်အဖြစ်ဖြစ်ပါတယ်။ဒုတိယကတော့စွမ်းရည်မြင့်တင်တည်ဆောက်ရေးဖြစ်ပါတယ်။ဘိုးအစိုးရကိုကူညီဖို့မြန်မာနိုင်ငံရ
transport, electric power, and urban development sector. ဘန်နာငွေကြေးကဏ္ဍအကြောင်းပြောခဲ့ပါတယ်။ဒီမနိုင်ငံမှာအစုရှယ်ယာဈေးကွက်တစ်ခုဖွင့်နိုင်ဖို့အတွက်ဂျပန်နိုင်ငံကအခုညီပေးနေပြီလေဆိုတာကျွန်တော်သိပါတယ်။အဲဒီကိစ္စအခုဘယ်အခြေအနေမှာများရောက်နေပါပြီလဲ။ညီမနိုင်ငံမှာအစုရှယ်ယာဈေးကွက်ပေါ်ပေါက်လာဖို့အတွက်ဂျပန်ပုဂ္ဂလိကကုမ္ပဏီတချို့ကအခုညီပေးရေးစတင်ပြီးတော့ပြင်ဆင်နေကြပါပြီ။ဂျိုက်ကာကလည်းဒီလုပ်ငန်းစဉ
ဲ့ဒါကဖြစ်နိုင်ခြေရှိတယ်လို့ကျွန်တော်ထင်ပါတယ် marketing မြန်မာ until by 2015 all right and ကြီးမားတဲ့တွန်းအားတစ်ခုဟာမြန်မာနိုင်ငံရဲ့သူပြင်ပြောင်းလဲရေးကိုအရှိန်မြင့်တင်နိုင်တယ်ဆိုပြီးတော့ Mr. Tanaka ပြောခဲ့ဘူးပါတယ်အဲ့ဒီအမြင်နဲ့ပတ်သက်ပြီးပိုးပြီးတော့အကျယ်တဝင်းပြောပြနိုင်မလားခင်ဗျာ yes now the we can see within this reform process ဒီပြည်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်တဲမှာနိုင်ငံရေးပြည်ပြင်ပြောင်းလဲမှုကိုကျွန်တော်တို့အလွယ်တကူမြင်နိုင်ပါတယ်။ဒါပေမဲ့လည်းစီးပွားရေးအရဆိုရင်ပြည်မြန်နဲ့အပြောင်းအလဲတွေမြင်ရဖို့အမတန်ခက်ခဲပါတယ်။အလုပ်အကိုင်အခွင့်အလမ်းတွေကိုမြင့်တင်ဖို့ဝင်ငွေတိုးလာစေဖို့ဒါမှမဟုတ်လူတို့ရဲ့လူနေမှုအခြေအနေတွေတိုးတက်လာစေဖို့ဆိုတာတွေကတော့အချိန်ယူရပါလိမ့်မယ်။ဒါပေမဲ့လည်းမြန်မာနိုင်ငံကနှစ်ပေါင်းများစွာအပြစ်ပယ်ခံခဲ့ရပြီးတဲ့နောက်ငွေကြေးပိုင်းဤပညာပိုင်းတွေမှာအားနည်းနေတဲ့အခြေအနေနဲ့ရင်ဆိုင်နေရပါတယ်။နိုင်ငံကအတိုက်အဝါအနေနဲ့ဒီပြည်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်ကိုကူညီထောက်ပံ့ဖို့အချိန်ရောက်ပြီလို့ကျွန်တော်ထင်ပါတယ်။စီးပွားရေးကဏ္ဍတစ်ခုချင်းစီမှာအောင်မြင်မှုဟာဒီမိုကရေစီပြည်ပြင်ပြောင်းလဲရေးကိုလည်းတွန်းအားပေးလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဒါကြောင့်ဒီအပြောင်းအလဲကိုအထောက်အကူပြုဖို့နိုင်ငံကအတိုက်အဝါမှာတာဝန်ရှိတယ်လို့ကျွန်တော်ထင်ပါတယ်။ Push international society has a responsibility to support these changes.So you've been dealing with the I believe that you've been dealing with the various governments. Mr. Tanaka အနေနဲ့အစိုးရဝန်ကြီးဌာနအမျိုးမျိုးတာဝန်ရှိသူအမျိုးမျိုးနဲ့ထိတွေ့ဆက်ဆံရလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။အစိုးရဝန်ကြီးဌာနတွေဟာပြည်ပြင်ပြောင်းလဲရေးလုပ်ငန်းစဉ်ကိုဘယ်လိုများအကောင့်ထဲဖော်နေကြသလဲဆိုတာကျွန်တော်သိစိတ်ဝင်စားပါတယ်။အစိုးရတာဝန်ရှိသူတွေဟာသူတို့ဘာလုပ်နေတယ်ဆိုတာကိုတကယ်ပဲသိကြပါသလား။သူတို့ဘာလုပ်ဖို့လိုအပ်တယ်ဘယ်လိုလုပ်ရမယ်ဆိုတာတွေကိုတကယ်ပဲသိပါသလားအဲ့ဒီပေါ်ဘယ်လိုမြင်ပါသလဲ I think very senior officials including ministers and vice ministers and director generals they are very much hard workers ဝင်ကြီးတွေဒုတိယဝင်ကြီးတွေညွှန်ကြားမှုချုပ်တွေလို့အကြီးတန်းတာဝန်ရှိသူတွေဟာအပြင်းထန်အလုပ်လုပ်ကြသူတွေဖြစ်ပြီးတော့ဒီပြည်ပြင်ပြောင်းလဲလုပ်ငန်းစဉ်ကိုဘလို့အကောင့်ထဲဖွားမယ်ဆိုတာကိုလုံလောက်တဲ့အသည့်သူတရှိကြတယ်လို့ကျွန်တော်ထင်ပါတယ်ဒါပေမဲ့တာဝန်ရှိသူတချို့ပါတော့အဲ့ဒါလိုအတိတုတ္တနဲ့စွမ်းရည်တွေမရှိကြပါဘူး။ဒါကြောင့်အစိုးရဝန်ထမ်းတွေကိုစွမ်းရည်မြင့်တင်ရေးလုပ်ဖို့လိုတယ်လို့ကျွန်တော်ထင်ပါတယ်။ Need some capacity building for the whole staff of the government staff government needs. So I've heard that some government officials တချို့သောအစိုးရတာဝန်ရှိသူတွေဟာသမရကဖြစ်ချင်သလောက်အပြောင်းလဲတွေကိုဖော်ဆောင်မှုတွန်းဆုတ်ကြတယ်လို့ကျွန်တော်ကြားဘူးပါတယ်။ဆိုတော့ဒီပြုပြင်ပြောင်းလဲရေးလုပ်ငန်းစဉ်ကို
alin amyan akong the phor nai bu ya thuru ko belu mya ajan pyu chin ma de le I don't think so no chano ga lo ad lo ma the ma bu twe pu de mya aso ya win dan twe ta win shi tu twe ha di pyu pyin pyang le long ngan sin ko akong the phor bu taik ko sait a that tan ni ja ba de twe sou ni de aso ya ta win shi tu myo win dan myo chano be dong ga ma ma twe de ba bu I've never met such a kind of government staff The most question everyone wants to know is ဒီမနက်ငယ်ပြည်ပြောင်းလဲလုပ်ငန်းစဉ်နဲ့ပတ်သက်ရင်လူတိုင်းမေးကြတဲ့မေးခွန်းကဒီလုပ်ငန်းစဉ်ဟာနောက်ကျောင်းပြန်လည်နိုင်သေးသလားဆိုတာပါအဲ့ဒီအပေါ်အမြင်ကိုသိပါရစေဒီမနက်ငယ်ရဲ့ပြည်ပြင်ပြောင်းလဲရေးဟာနောက်ကျောင်းပြန်လည်နိုင်မှာသေးသလား I don't think so it is not reversible I think and after everybody says that there are some risk political risk inကျွန်တော်တို့အဲ့လိုမထင်ပါဘူးဒါဟာနောက်ကျောင်းပြန်မလှည့်နိုင်တော့ဘူးလို့ကျွန်တော်ထင်ပါတယ်ဒီအပြောင်းလဲဟာအရင်ခေါင်းဆောင်ဟောင်းတို့ရဲ့လူလားချက်တက်တက်တာမဟုတ်ပဲလူတိုင်းရဲ့လူလားချက်ဖြစ်ပါတယ်အပြောင်းလဲလုပ်ဖို့နိုင်ငံတော်ဖွံ့ဖြိုးတိုးတက်ဖို့လူတူရဲ့လူနေမှုအဆင့်အတန်းတိုးတက်လာစေဖို့လူတိုင်းကလိုချင်နေတာပါဒါကြောင့်အကယ်၍များတဲရောက်ကပဲဖြစ်ဖြစ်အစိုးရတာဝန်ရှိသူတွေကပဲဖြစ်ဖြစ်ဒီလှုပ်ရှားမှုကိုရပ်တန့်ပစ်ခြင်းနဲ့ဆိုရင်ဖြင့်ဘယ်သူကမှရပ်တန့်နိုင်မှာမဟုတ်ဘူးလို့ကျွန်တော်ထင်ပါတယ်This somebody, some government want to stop this movement. Nobody can stop this movement, I think so. Thank you very much. You are very insightful and very knowledgeable. I seriously say that. Thank you very much for your time, for your insights. And I wish you every best and every success. Okay, thank you very much. I hope to see you again before I leave. Okay, okay, of course. Thank you very much. Thank you very much.view အစားအစီအစဉ်ကမ္ဘာ့လောကသတင်းတွေကိုတင်ဆက်ပေးနေပါတယ်ထိတ်တန့်သတင်းတွေရေးပါသူတွေအကြောင်းအားလုံးကိုပို့ပြီးနားလည်လာစေဖို့အားလုံးနဲ့ဆက်ဆက်နေတဲ့သတင်းတွေကမ္ဘာ့စက်ကုံကြီးပေါ်ကအထင်ရှားဆုံးဂီတနဲ့လူပညာရှင်တွေဟောလီဝုဒ်နဲ့ရုပ်ရှင်ပိတ်ကားနောက်ွယ်ကသတင်းတွေဗဟုသုတတွေကိုကမ္ဘာကြီးနဲ့မိတ်ဆက်ပေးပါရစေအမေရိကန်ပြည်သူတွေရဲ့အကြောင်းပို့သိဖို့သူတို့ရဲ့ယဉ်ကျေးမှုသူတို့ရဲ့ဘာသာစကားကမ္ဘာကြီးနဲ့ဆက်ဆက်ပေးနေတဲ့ view အစားအစီအစဉ်မနက်ပိုင်းခုတော့ဒီအပတ်စဉ်တက်ဆက်နေကြအစီအစဉ်တစ်ခုကိုလှည့်ပေးကြအောင်လားဗျာ။ကောင်းပါပြီရှင်။အနုပညာရှင်တွေပါဝင်နိုင်ငံတကာကထင်ပေါ်ကျော်ကြားသူတွေရဲ့သတင်းတူတူထွားထွားတွေကိုပြပြနေတဲ့တက်တန့်ရောင်သတင်းလွှာအစီအစဉ်လှည့်ကြပါပြီရှင်။မယေးတနာကျော်အစီအစဉ်တင်ဆက်ထားတာဖြစ်ပါတယ်ရှင်။ဗြိတိန်နိုင်ငံမှာတော်ဝင်ရင်သွေးလေးမွေးလာကြတာကိုတကွာလုံးကစောင့်ကြည့်နေတဲ့အချိန်မှာပဲအမေရိကန်ပြည်အောင်စုဝါရှင်တန်မြို့တော်ကကိမုံဆိုင်တဆိုင်ကလည်းဒီရင်သွေးလေးကိုမုတ်ဖုတ်ရင်းနဲ့ကျူးစွနေတာပါ။ Sprinkles လို့ခေါ်တဲ့ cupcake မုန်ဆိုင်ကရယောဇနီးမောင်နဲ့ယောက်ျားလေးပဲမွေမွေမိန်းကလေးပဲမွေမွေနှစ်မျိုးစလုံးတွေကပ်ကိတ်တွေကိုဖန်တီးပြီးတော့ရောင်းချတာဖြစ်ပါတယ်။ Sprinkle Gourmet Cupcake ဆိုင်ရဲ့ manager Tara Mustin က No, I think everybody is excited to find out the royal baby and what it's going to be whether it's going to be အားလုံးကတော်ဝင်ရင်သွေးလေးမိန်းကလေးဖြစ်မလားယောက်ျားလေးဖြစ်မလားဆိုတာကိုသိနေကြတာပါလို့ Tara ကပြောသွားတာပါ။ Cupcake တွေကပန်းရောင်ဒါမှမဟုတ်လဲအပြာရောင်တွေဖြစ်ပြီးတော့အထဲမှာတော့ marshmallow ရှာဘော်ဝဲထည့်ထားတာဖြစ်ပါတယ်။ကိမုတ်ပေါ်မှာမင်းကလေးအတွက်ဆိုရင်ပန်းရောင်တရက်ဖူးလေးဒါမှမဟုတ်ယောက်ျားလေးအတွက်ဆိုရင်တော့အပြာရောင်နိုဘူးလေးတင်ထားပေးပါတယ်ဒီလို cupcake လေးတွေဖန်ပြီးရောင်းချတာကိုဝယ်တဲ့သူတွေကလည်းသဘောကျတာပါ cupcake လာဝယ်တဲ့ Karen Thomas က I think they're awesome I mean I don't like ဒီချန်စီအရန်ကောင်းတယ်လို့ထင်ပါတယ်ကျမမီးလေးကလည်းတင့်တင့်ရှိသွားပြီလေဒီတော့ဒီက cupcake ကိုသူ့ရဲ့မွေးနေ့အတွက်ဝယ်ပေးမယ်လို့ပြောပါတယ်ရှင်American Hollywood မင်းသား George Clooney ရဲ့သတင်းတပုတ်ကြောင့်တော့အမျိုးသမီးပရိသတ်တွေတော်တော်စိတ်လှုပ်ရှားကြရတာပါ Academy ဆုရှင် Hollywood မင်းသား George Clooney ကသူနဲ့နှစ်နှစ်ကြာတွေ့ခဲ့တဲ့ရည်သားမင်းသမီး Stacey Kibla နဲ့ကွဲသွားပြီလို့အဓိကသတင်းဌာနကြီးတွေကရင်းနေပြောနေကြပါတယ်သူရဲ့ချစ်သူမင်းသမီး Stacey ကအရင်တုန်းက Wrestling နဗန်းမယ်လဲဖြစ်ခဲ့ဘူးတာပါသူတို့ချစ်ကြိုက်ခဲ့တဲ့နှစ်နှစ်တာကာလအတွင်းမှာသူတို့ကအတူတွဲပြီးတော့ Academy ဆုချီးမြှင့်ပွဲကအစားရွှေကမ္ဘာလုံးဆုချီးမြှင့်ပွဲပရာဟိတလုပ်ငန်းတွေနဲ့ရုပ်ရှင်ပွဲတော်တွေအဆုံးကော်စောင်းနေအခမ်းအနားတွေပေါ်မှာအတူရှင်တွဲပြီးတော့ပွဲတက်ခဲ့ကြတာပါအနုပညာလောကနဲ့ကြော်ကြားသူတွေရဲ့သတင်းတွေကိုဖော်ပြတဲ့ People Magazine ကတော့အမျိုးသမီးဖြစ်တဲ့ Stacey ကဒီဆက်ဆံရေးကိုအဆုံးသတ်ပြစ်လိုက်တာဖြစ်ပါတယ်။ဖြစ်နိုင်တာကတော့ George Clooney ကခလေးမလို့ခြင်းလို့ဖြစ်နိုင်တယ်လို့သူတို့ရဲ့ online သတင်းစာမျက်နှာပေါ်မှာပြောထားပါတယ်။အသက်50နှစ်ရှိပြီဖြစ်တဲ့ George Clooney က Syriana ရုပ်ရှင်ဇာတ်ကားအတွက်အမျိုးသားဇာတ်ပုတ်တရုတ်ဆောင်ဆု Oscar ရရှိခဲ့ပါတယ်။မနစ်ကတော့ Argo ဇာတ်ကားကိုထုတ်လုပ်သူဖြစ်နေအကောင်းဆုံးဇာတ်ကားဆုလည်းရရှိခဲ့တာပါ။
သူကဆူဒန်နိုင်ငံဒါဖောဒေသနဲ့ဟေတီကျွန်းအရေးတော်မှာနိုင်ငံရေးရတက်ကြွလှုပ်ရှားမှုလုပ်တာတွေကြောင့်လည်းလူသိများပါတယ်။သူနဲ့အခုကွဲသွားပြီဆိုတဲ့ချစ်သူစတေစီကတော့အသက်33နှစ်ရှိပြီဖြစ်ပြီးတော့ TV ရုပ်သံဇလန်တွဲတွေမှာအမြဲပါဝင်သရုပ်ဆောင်ရတာဖြစ်ပါတယ်။ George Clooney က1989ခုနှစ်ကနေ1993ခုနှစ်အထိမင်းသမီးတာလီယာဘယ်ဆန်နဲ့လက်ထပ်ပေါင်းသင်းခဲ့ပြီးတဲ့နောက်ပိုင်းသူဘယ်တော့မှနောက်ထပ်လက်ထပ်ဖြစ်တော့မှမဟုတ်ဘူးဆိုတာမျိုးအရင်ကပြောခဲ့ပါတယ်ရှင်။ Hollywood ရုပ်ရှင်မင်းသမီးကြီး Marilyn Monroe ရဲ့အများပြည်သူကိုမထုတ်ဝေရသေးတဲ့ဓာတ်ပုံတွေနဲ့အစောပိုင်း James Bond မူရင်းရုပ်ရှင်တွေအတွက်ကြော်ညာတွေမှာအသုံးပြုတဲ့ Welder လက်ကင်သနတ်တူကိုလေးလံတင်ရောက်ချဖို့ရှိပါတယ်။ Profiles in History ဆိုတဲ့ကုမ္ပဏီကကျင်းပတဲ့လေးလံပွဲနှစ်ခုမှာတခြား Hollywood ရဲ့အမတ်တရာပစ္စည်းတွေလည်းပါဝင်လေးလံတင်ခံရမှာပါ။ Monroe ကိုရိုက်ထားတဲ့ Flynn 3,800 ကျော်ကိုအစု82ခုခွဲပြီးတော့လေးလံတင်မှာဖြစ်ပါတယ်။တချို့ပုံတွေက Monroe ကိုကာမဂုဏ်ဆွဲဆောင်မှုအပြင်နဲ့မင်းသမီးဖြစ်တဲ့နာမည်တွင်စီတဲ့ပုံစံမျိုးတွေဖြစ်သလိုတချို့ကတော့အပြစ်ကင်းတဲ့အားနွယ်တဲ့အမျိုးသမီးလေးတူဦးရဲ့ပုံစံမျိုးထင်ရှားစေတဲ့ Monroe ရဲ့ပုံတွေဖြစ်ပါတယ်။အဲဒီဓာတ်ပုံတွေကအမှုပညာရှင်တွေရဲ့ဓာတ်ပုံတွေကိုပဲရိုက်ကူးတဲ့ဓာတ်ပုံဆရာMilton H. Green စူးစမ်းထားတဲ့ပုံတွေကဖြစ်ပါတယ်။ဓာတ်ပုံဆရာ Green က Monroe နဲ့တော်တော်ရင်းနှီးတဲ့တငယ်ချင်းဖြစ်ပြီးတော့1955ခုနှစ်မှာတော့သူတို့နှစ်ဦးပေါင်းပြီးတော့ Marilyn Monroe ထုတ်လို့ရေးကိုထူထောင်ခဲ့ပါတယ်။အခုလေးလံတင်ရောက်ချတဲ့ဓာတ်ပုံတွေမှာမိုဘိုင်ခွင့်လည်းပါထားပြီးသားမလို့ဒီဓာတ်ပုံတွေကအသိကိုထူးခြားပါတယ်လို့လေးလံကုမ္ပဏီကပြောပါတယ်။The copyright has a separate value because now you can license this to a magazine.မိုဘိုင်းကိုပါထားပြီးသားမလို့မဂ္ဂဇင်းတွေကပုံနှိပ်ဖော်ပြခြင်းနဲ့ဆိုရင်တခါတည်းရောင်းစားလို့ရပါတယ်။ပိုစတာထုတ်ခြင်းနဲ့ဆိုရင်လည်းအဆင်ပြေပါတယ်။ပြန်ပွားခွင့်လည်းရှိတဲ့သဘောပါ။အဲ့မှာရင်ဝင်ငွေတွေအများကြီးရနိုင်ပါတယ်လို့လည်း Profile in History ကုမ္ပဏီရဲ့ဥက္ကဋ္ဌဂျိုးမက်ဒလီနာကပြောပါတယ်။နောက်ထပ်လေးလံပွဲမှာရောင်းချတဲ့ Walter တနက်ကတော့ရုပ်ရှင်မင်းသား Sean Connery James Bond ရုပ်ရှင်မှာကင်ပြီးတော့တရုပ်ဆောင်ခဲ့တဲ့တနက်ဖြစ်ပါတယ်။James Bond ရုပ်ရှင်ကကြော်ညာတွေမှာအဲ့ဒီတနက်နဲ့ဓာတ်ပုံကိုသုံးလို့အဲ့ဒီတနက်က James Bond ရုပ်ရှင်ရဲ့အမှတ်သားတော်မှဖြစ်တာပါ။အဲ့ဒီ pistol တနက်ကဒေါ်လာ2သိန်းကနေ3သိန်းလောက်ထိရနိုင်တယ်လို့ Mr. Madelina ကခန့်မှန်းနေပါတယ်။ဒီပစ္စည်းတွေကို Profiles in History ကုမ္ပဏီက Hollywood Auction 56ဆိုတဲ့ခေါင်းစဉ်နဲ့ဇူလိုင်လ28ရက်နဲ့29ရက်တို့မှာလေးလံတင်မှာဖြစ်ပါတယ်။ကယ်လီဖိုးနီးယားပြည်နယ် Calabasas မြို့ကလေးလံကေဟာမှာလေးလံတင်မှာဖြစ်ပြီးတော့ online ကရောတယ်လီဖုန်းကပါလေးလံပွဲမှာပါဝင်လို့ရပါတယ်ရှင်။တရုတ်နိုင်ငံကထူးခြားတဲ့ fashion ပွဲတစ်ခုကြောင်းပြောချင်ပါတယ်။တရုတ်နိုင်ငံအရှေ့တောင်ပိုင်း Fujian ပြည်နယ်ရဲ့မြို့တော် Far Song မှာဇူလိုင်လ18ရက်နေ့ကကျင်းပခဲ့တဲ့ fashion show ကတော့ရေအောက်မှာကျင်းပခဲ့တာဖြစ်ပါတယ်။အဲ့မျိုးကဇူဟိုင်းရေအောက်ကဘာမှာကျင်းပတာဖြစ်ပြီးတော့အဲ့ရေအောက်ကဘာမှာကအနဝါမျိုးခွဲပေါင်း1000နီးပါးကျဆားနေထိုင်တာပါအဲ့ရေပြင်ထဲမှာဖက်ရှင်ပြခဲ့တဲ့မော်ဒယ်တွေကတော့ရုရှားနိုင်ငံကအုပ်စုလိုက်ညီညီညာညာရေကူးအလှပြတဲ့သူတွေဖြစ်ပြီးတော့ရေအောက်ကဘာရဲ့ဝန်ထမ်းတွေလည်းပါဝင်ပါတယ်သူတို့ကအဲ့ရေအောက်ထဲမှာဘာကရိယာအကူအညီမှမလိုဘဲနဲ့ရင်ငုတ်ပြီးတော့ဖက်ရှင်ပြခဲ့တာဖြစ်ပါတယ်ဝတ်စုံတွေကလက်ရှည်တွေဂျိုးတလန်းတွေနဲ့ဖြစ်လို့ရေအောက်မှာလှုပ်ရှားရတာမလွယ်ပါဘူးလို့ရုရှားကရေကူးမယ်တူကပြောပါတယ်။ဒီမှာပြတဲ့ဝတ်စုံတွေကလည်းတရုတ်ရဲ့ထူးခြားတဲ့လက္ခဏာတွေကိုပြသနေတဲ့ရှေးဟောင်းဒန်ဆောင်စတိုင်ပြီးတော့တရုတ်ဟန်ဖူးစတိုင်နဲ့ခေတ်သစ်မော်ဒန်မင်္ဂလာပွဲဝတ်စုံတွေပါဝင်ပါတယ်။အဲ့ဒီဖက်ရှင်ရှိုးကအစမ်းကျင်းပခဲ့တာဖြစ်ပြီးတော့ဒီဖက်ရှင်ရှိုးမျိုးအများပြည်သူကိုတကယ်ပြသနိုင်ဖို့အများကြီးအသေးစိတ်ဆွေးနွေးရအောင်မယ်လို့ဇူဟိုင်းရေအောက်တက္ကသိုလ်ရဲ့အာဏာပိုင်တွေကပြောနေပါတယ်ရှင်။ဒီသတင်းပတ်အတွက် TV မဂ္ဂဇင်းစီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ။ VOE TV စီစဉ်တွေကိုနေ့စဉ်မနက်9နာရီတိုင်းမှာစီစဉ်တက်ကိုတင်ဆက်ပေးပြီးတော့နောက်နေ့မနက်စီစဉ်တက်မပြောင်းခင်ထိအချိန်ချိန်ထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်။ VOE TV မဂ္ဂဇင်းစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။ရှင်လန်းချမ်းမြေ့ကြပါစေရှင်။